မင်္ဂလာပါရှင်မြို့ပြညာပုံရိပ်များစီးရီးမှာနောက်ကြားတည်ဆိုထားတဲ့မုံမုံမုံတခြင်းဖြစ်ပါတယ်ရှင်Yes, sir.